มันนี่ตรงอ่ะจนเราดูดิ Xiaomi Mi 11เนี่ยปะทะไปแล้วไลฟ์เลนส์หนุ่มไปเกเรไลฟ์เลนส์หนุ่มไปเกเรเนี่ยมาจนเราตะชู่คอมเมนต์เลยတွေ့ရပြအဒီไลฟ์ကြီးတစ်ခုလုံးကြည့်ရဘေးကုန်းလေဘောเนาะအဲ့တော့ရီကပ်လေးပြန်လုပ်ပေးဆိုတော့ရီကပ်လုပ်ဖို့ကျွန်တော်စဉ်းစားကြည့်ရလဲဖုန်းကတလုံးတည်းမိတ်ဆက်သွားတာဗျမိ11တလုံးတည်းဒါပေမဲ့ သူတို့အရှိကမိတ်ဆက်သွားတဲ့ MIUI 12ကရှောင်းမီဖုန်းကိုင်နေသူတော်တော်များများနဲ့တက်ဆိုင်လိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်ဒီ အဲ့တော့ဒီ MIUI 12.5မှာကျွန်တော်ဘာသတိထားမိလဲဆိုတော့ဒါကျွန်တော်တို့ဒီ2021အမန်ယူအိုင်အတွက်သူတို့ဖောင်ဒေးရှင်းတစ်ခုလည်းဖြစ်ကောင်းဖြစ်နိုင်တယ်2021မှာထွက်လာမဲ့ဒီ စေးတန်ရဲ့အက်ကဲနောက်ထပ်တစ်ခုထပ်ထည့်ပေးလိုက်တယ်ပေါ့နော်အဲ့အပြင်ကျွန်တော်ဒီ ကျွန်တော်မသိရသေးတဲ့အချက်တွေလည်းရှိသေးတယ်ဥပမာဒီ MIUI Plus က တခြား phone တွေကို တခြားလက်တော့တွေနဲ့ရောချိတ်လို့ရလားချိတ်လို့မရဘူးလားဆိုတာသေချာပွင့်လင်းမြင်တာမှုမရှိသေးဘူးဒါတခြားတို့လည်း announcement လုပ်သေးဘူးနောက်တစ်ချက်ကအမှန် MIUI 12.5 တုံးထားတဲ့ phone တိုင်းလည်းမရနိုင်ဘူးဒီနေရာမှာသူတို့အဲ announcement တွေလုပ်ထားတာက Mi 9 Mi 10 series နောက်ပြီးတော့ Redmi K20 Pro K30 Pro နဲ့အဲ့ဆိုတာပေါ့နော် K30 series မှာအောင် K30 Pro နဲ့အ
ီ laptop ဆိုရင်လည်းသူတို့ Xiaomi ရဲ့ Mi Notebook ဒါမှမဟုတ် Redmi Book တွေကိုပဲသုံးဖို့ suggestion လုပ်ထားရဆိုတော့ခုနကကျွန်တော်ပြောလိုမျိုးပဲတခြား laptop တွေနဲ့သုံးလို့ရမင်းရဆိုတာမသိသေးဘူးအဲ့တော့ဒီ MIUI 12.5 ကဘယ်တော့ update ရမှာလဲပေါ့နော်ဘယ်တော့ update ရမှာလဲဘယ်လို phone တွေမှာ update ရမှာလဲဆိုတော့ကျွန်တော်မှားမှာဆိုလို့စာလေးတစ်ချက်ကြည့်ဖတ်ပေးလိုက်မယ်အခုဒီ Mi 9 series နဲ့ဒီ Redmi Note 8နောက်ပိုင်း phone တွေရမယ်ဆိုတော့အရင်တော့ Mi 8တွေပါရတော့မရတော့ဘူးလို့သိရတယ်ပေါ့နော် Okay Redmi Note 7တွေပါရတော့ MIUI 12.5 ကိုမရနိုင်တော့ဘူးမေဂျာချင်းဖြစ်တဲ့အတွက်လည်းဒီဟာတွေကတုတ်ကြံခဲ့ရလို့ထင်တယ်เนาะဆိုတော့လောလောဆယ်သူတို့ close beta ကို January လထဲမှာ public beta နဲ့ stable ကိုစောင့်မယ်ဆိုရင် April လောက်မှရမယ်လို့သိရတယ်ဒါပေမဲ့ဒီ Android 11အကြောင်းတော့လုံးဝထည့်ပြီးတော့မပြောသွားဘူးဒီဟာမှာကျွန်တော်သတိထားမိတာကတရုတ် company တော်တော်များများဒီ Android ကိစ္စကိုအရင် short ချပြီးတော့သူတို့ရဲ့ UI တွေကိုပို့ပြီးတော့ရှင်းလင်းတင်လာတော့တွေ့ရတယ်ပေါ့เนาะနောက်ပိုင်းဒီ Google နဲ့ Chinese company ရဲ့ပြဿနာအဲ့လေဒီထက်ကြီးမားကောင်းကြီးမားလာနိုင်တယ်လို့ထင်တယ်โอเคကျွန်တော်အဲ့တော့ Mi 11အကြောင်းလေးကျွန်တော်နည်းနည်းလေး recap လုပ်ပေးမယ် Mi 11အကြောင်းကတော့အခုချိန်မှာဒီ page တွေတော်တော်များများလည်းတင်နေပြီဆိုတော့အများကြီးတော့ကျွန်တော်မပြောတော့ဘူး specification တော့ပဲနည်းနည်းလေးကြွပြသွားမယ်အဲ display size အနေနဲ့က6.8လက်မှဒါမှမဟုတ်ဒီနှစ်2020အတွက်အကောင်းဆုံး display လို့ပြောလို့ရတော့တဲ့အနေထားဒီကိုတို့လုတ်ပြသွားနိုင်တယ်ဘာလို့လဲ 2K display အဲ့ဒါကမှ 120Hz သုံးပြီးွားတယ်တခြားတော့ဒီ brightness မှာလည်း maximum ကိုအဲ 1500 nits ပေါ့နော် 1500 maximum brightness ဆို 1500 nits သူတင်ပေးသွားနိုင်မယ်ဆိုတဲ့ဟာကြီးကတော်တော်ကြီးကိုကြမ်းတယ်အဲတခုရှိရပေါ့နော်ဒီ display ကို panel ကို support လုပ်တဲ့ company က Samsung တော့မဖြစ်နိုင်တော့ဘူးအဲ့ဒါဆိုရင်တော့ဒီတရုတ်နည်းပညာ company တွေရဲ့ display technology ကအများကြီးမြင့်တက်လာပြီပေါ့နော်ကျွန်တော်အထင်တော့ဒီဟာ BOE တုံးဖို့ TCL ဖြစ်ကောင်းဖြစ်လိမ့်မယ်ဘာပဲပြောဒီ2020အတွင်းမှာဒီ Xiaomi ကတော့ဒီ display mate မှာလည်း A+ ရတော့ display mate မှာ A+ ရတာအရင်ရောထူးဆန်းတဲ့ကိစ္စမဟုတ်ဘူးဒါဘာလို့လဲဆိုတော့ flagship phone line ထွက်တဲ့ phone line တွေလို့ပါ display mate မှာ A+ ရပါဘောနော်ဒါပေမဲ့ display mate ကမပြတ်သားတဲ့ decision တွေရှိသေးတယ်သူက rating နဲ့ ranking နဲ့ခွဲပြီးတာမဟုတ်တဲ့အတွက်ကောင်းတယ်လို့ပဲပြောလို့ရတယ်ဒါကြီးကဘယ်လောက်ထိကောင်းမှာလဲဆိုတော့ကျွန်တော်တို့နှစ်ရက်နေစာရောက်မယ်ဆိုတော့လက်ထဲကိုလည်းမကြခင် unit တွေ support ရလာမယ်လို့ထင်တယ်အဲ့ကြရင်တော့ကျွန်တော် display နဲ့ပတ်သက်ပြီးအဓိကထားပြီးတော့ပြောပြသွားမယ်နောက်တစ်ချက်ကကျွန်တော် launch time ပဲကျွန်တော်ပြောရမယ်ဆိုရင် speaker ပေါ့နော် speaker မှာ Xiaomi ကမိနစ်တုံးက meter အဲဒီ meter extra မှာသူတို့လုံးဝ dedicated speaker တလုံးထည့်ထည့်လိုက်တယ်ဆိုတော့အခုအဲ့လို dedicated speaker ထည့်ထည့်လိုက်တဲ့အချိန်မှာသူတို့ရဲ့ audio score ဆီကလည်းဒီ show မှာတော်တော်ကြီးကိုအမြင့်ဆုံးဖြစ်သွားတယ်အဲ့အပြင်အခုကသူတို့ကဒီနှစ်မှာအဲ့လိုထည့်ထည့်လိုက်တဲ့ဟာကိုမှအားမရသေးလို့ Harman Kardon နဲ့ကျွန်းလို့ပြီးတော့ဒီ audio studio speaker သုံးလာတယ်ဆိုတော့သိချပါတယ် Xiaomi ရဲ့ဒီနှစ် audio ကလည်းဒီ show မှာအမှတ်အများဆုံးရကောင်းရအောင်အောင်မှာပဲပေါ့နော်အဲ့ဒါထည့်စာရင်ကျွန်တော်တို့အရင်သဘောကျအချက်လေးတစ်ချက်ရှိတယ်အဲ့ဒါကပါသွားတာပေါ့နော်8 mm ဆိုတာကြီးကဘာပဲပြော flagship phone တစ်လုံးအနေနဲ့ impressive ဖြစ်ဖို့ကောင်းတယ်လို့ထင်တယ်ဒါပေမဲ့ weight အနေနဲ့ကတော့ 196g အရင်ပေါ့တဲ့အထက်မှာတော့မပါသေးဘူးဒါပေမဲ့ဒီဟာ Redmi Note 9 Pro Redmi Note 8အဲ့ဝင်းကျင်နေပဲဆိုတော့အရင်ကြီးရဲ့ထဲလဲပါမယ်လို့တော့မထင်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုယ်ကလည်းဒီ iPhone 12ကြီးကင်လဲဆို12 Pro Max ကအရင်လေးရဲ့အခါကျတော့အဲ့ကောင်တွေကိုလည်းကျွန်တော်ဒေးရဲ့လို့မတတ်မှတ်ချင်တော့ထားပါဒါတော့တိတ်လို့အရင်ကြည့် personally ကျွန်တော်ကတော့ camera design ကိုမကြိုက်ဘူးဒီနေရာမှာကြိုက်တဲ့သူတွေလည်းရှိကောင်းရှိလိမ့်မယ်ဒါကတော့တယောက်နဲ့တယောက်အမြင်နဲ့မတူတဲ့အတွက်ဘာပြဿနာမှမရှိဘူးပေါ့နော်ကျွန်တော်ဘာကြောင့်မကြိုက်လဲဆိုတာကိုကျွန်တော်ပြောရရင်တော့ဒီမျိုးလုံးပုံစံထားသွားရဲဆိုသူတို့ပြောသွားခဲ့ရောနော်မနေ့က comment ထဲမှာအဲ့လိုမျိုးလုံးပုံစံထားသွားတဲ့ဟာကြီးကကျွန်တော်အမှောင်တရားနေပြောတနေရာမှာဘေးနားကဖုန်းအယောင်တိုင်းပဲဆိုရင်ပြဿနာမရှိဘူးဖုန်းအယောင်တိုင်းပဲမဟုတ်ဘူးနဲ့အဖြူကြီးဖြစ်နေတဲ့အခါကျတော့အခန်းထဲမှာဖုန်းကျန်ခဲ့လို့ဝင်ရောနော်ကိုယ်မျိုးလုံးတစ်လုံးနဲ့ချောင်းကြည့်နေတယ်လို့ဘာလို့လို့ဆိုရဲဟာမျိုးဖြစ်ကောင်းဖြစ်လာနိုင်တယ်ကျွန်တော်အမြင်တော့အဲ့အိုင်ဒီယာနည်းနည်းအဲကျွန်တော် personal ကြောင်းပါကျွန်တော်ရုပ်ဆိုးရလို့ထင်တယ်ဒါကတော့ကြိုက်တဲ့သူတွေကလည်းကြိုက်ကောင်းကြိုက်နိုင်မယ်အဲ့ဒါကတော့အငင်းပွားစရာလည်းကိစ္စမရှိဘူးဘာမှပြဿနာလည်းမရှိဘူးဆိုတော့ performance မှာကျွန်တော်တို့ဒီ Snapdragon 888ကအဲစဉ်းစားစရာလေးရှိသွားရပါတော့ဘာလို့လဲဆိုတော့ဒီကောင်းရဲ့ performance က benchmark တွေထွက်လာတဲ့အချိန်မှာတော်တော်ကြီးကိုများတယ်9,400ပေါ့နော် AnTuTu benchmark တခုရှိတာကအဲ့9,400နဲ့ကျွန်တော်ဒီ865 Plus ရဲ့ performance နဲ့ရှင်းမယ်ဆိုရင်အရန်ကွာလာဆိုရင်မကွာဘူးလို့ထင်တယ်ဘာလို့လဲဆိုတော့ clock speed တွေပါတယ်မှာလဲဒီ865 plus မှာတော်တော်ကြီးကိုဒီရထပ်ပုံများတော့ပုံများထားသေးရပါတော့ overclocking လုပ်ထားတဲ့ CPU အနေနဲ့865 plus ကတော့ပုံများနေတဲ့အတွက်ဒီ888ဒီရဲ့ performance ကဘယ်လောက်ထိတက်လာမလဲဒါကတော့စောင့်ကြည့်ရမယ်လို့မြင်တယ်တခုတစ်ခုထားဖို့ရှိတယ်ဒီ Mi 11ဝင်မဲ့သူတွေကငါတော့နောက်မှ memory card expand ထပ်ထည့်လိုက်မယ် storage ကိုအဲနည်းရလေးပဲဝယ်လိုက်မယ်ဆိုပြီးတော့မလုံးနဲ့ memory card ထပ်ထည့်ဖို့ hybrid sync အနေနဲ့မပါလာဘူးဆိုတော့ dual slot ပဲ hybrid sync သုံးလို့ရမှာမဟုတ်ဘူးအဲ့ performance ပိုင်းကလည်းတပီမြန်မြန်ဆက်စပ်ပြောကြမလို့ MIUI လည်းခုနကကျွန်တော်ပြောပြသားဖြစ်တဲ့အတွက်ဒါဘာမှထည့်ပြောပေးစရာလည်းမရှိတော့ဘူးတကယ် real world usage မှာဒီကောင်ရဲ့ performance ကဘယ်လောက်ထိကျန်လဲဆိုတာတော့ရောက်မှာပဲစမ်းကြည့်မယ် camera minimalist တော်တော်ကြီးကိုဖြစ်လာတယ်အရင်တော့ tele နှလုံးနေပါရထည့်နေတဲ့ Xiaomi ကအခု tele ရော macro ရောတစ်လုံးနဲ့လှုပ်ချပိုက်တယ် appreciate ဖြစ်တယ်ကြိုးစိုးတယ်ဘယ်လောက်ထိကောင်းမလဲ maybe Mi CC9 Pro ကလိုမျိုးပဲ5 megapixel tele က
ပိုကောင်းလာနိုင်တယ်ဘာလို့လဲဆိုတော့ဒီကောင်းရဲ့ optic က 2H လောက်ထိပဲရလိမ့်မယ်အဲ့တော့ကျွန်တော်စောင့်စရာရှိတာက Mi 11 Pro လုံးဝ tele တက်တက် dedicated sensor နဲ့ tele အကျဉ်းငယ်တကောင်ထထွက်လာဖို့ရှိရင်အဲ့တော့ tele မလို့ဆိုတဲ့သူတွေကအနက်ပေါ့နော်အခုလောလောဆယ်ဒီ Mi 10 ရဲ့ Mi sorry Mi 11 ရဲ့တကြံတဲ့ aspect တွေကဘာမှ weak ဖြစ်နေလို့ပြောလို့ရတဲ့အချက်ကိုမရှိဘူး main sensor ကလည်း 1.8 megapixel ပြ။နောက်ပြီးတော့ဒီ ultra wide ကလည်း 123 degree ထိအဲ field of view ရမယ်30 megapixel ပါလာတယ်ဆိုတော့ကင်မရာဘက်မှာတို့တခြားတခြားသော vlogging အတွက် features တွေပါလာမယ်အဲနောက်ပြီးတော့မနေ့က TikTok နဲ့ collaboration လုပ်ထားတဲ့ဟာလေးတွေ့တဲ့အတွက်ဒီ TikTok နဲ့ TikTok ရိုက်လို့ရမယ်ဟာလေးတွေပါလာလိမ့်မယ်ပေါ့နော်အဲ့လို feature တွေပါလာလိမ့်မယ် okay အဲ့ကင်မရာဘက်ကတော့ဒီလောက်ပဲလောလောဆယ်ကင်မရာဘက်ကိုတိတ် view မဆိုင်ဘူးဆိုတဲ့သူတွေကတော့ Mi 11 series ကတန်နေပြီဝယ်ခြင်းဝယ်လို့ရနေပြီဒါပေမဲ့ကိုကကင်မရာဘက်မှာ tele ဘာညာတုံးချင်တယ်ဆိုတော့ Mi 11 Pro လာမယ်ဆိုတာလေးကိုသတိထားဖို့လိုလိမ့်မယ်အဲ့တော့ channel ကျွန်တော်ဆက်ပြောစရာရှိလားဆိုလို့ battery ပေါ့နော် battery အနေနဲ့ကလည်း 4600 mAh hour ဆက်တခုလို့ရှိရင်တော့ battery 4600 နဲ့ 120 Hz နဲ့ 2K နဲ့ခံမမှာနည်းနည်းလေးကိုစဉ်းစားစရာပဲအဲ့တော့ထားပါဒါကတော့ကျွန်တော်လက်ထက်ရောက်လာမှပဲသိရမှာပေါ့နော်အဲ့တော့ channel ဘက်မှာဆိုလို့ charging speed ကလည်းမြန်ပါတယ် 50 watt ကို wireless charging support ထားတယ် 55 watt ကိုဒီ wire နဲ့ charging support ထားတယ်နောက်ပြီးတော့ဒီနေရာမှာလုံးဝလူပြောများမဲ့ကိစ္စတခုပေါ့နော်အဲဒီဟာကျွန်တော်တို့ကိုယ်တိုင်လည်းနောက်နေပြောင်းနေတဲ့ကိစ္စတခုလို့ကျွန်တော်ထည့်ပြောပြလိုက်တာ Apple ထက်ဆိုင်တော့ Xiaomi လုပ်လိုက်တဲ့အကွက်လေးကပိုပြီးလှတယ်တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းဖို့အတွက်မင်းကိုယ်တိုင်ဆုံးဖြတ်ပါဆိုရွေးရွယ်ပွင့်ပေးလိုက်တယ်လို့ပေါ့နော်။ဘာလို့လဲဆိုတော့ charging ကိုသူတို့ကတော့ဘူးထဲမှာထည့်မပေးဘူး။ဒါပေမဲ့အကယ်၍မင်းမှမရှိဘူးဆိုရင် charging ယူလို့ရမယ်။မင်းမှရှိမယ်ဆိုရင် charging မယူခြင်းလည်းရတယ်။အဲ့တော့တဘာဝပုံဝင်ခြင်းကိုထိန်းသိမ်းခြင်းထိန်းသိမ်းမဲ့သူလားမထိန်းသိမ်းမဲ့သူလားဆိုတာကိုယ်တိုင်ဆုံးဖြတ်ပါဆိုပြီးပြောလိုက်တဲ့အကွက်ပေါ့နော်။ Okay Xiaomi ကတော့လုံသွားတဲ့အကွက်လေးလေကျွင်းလုံသွားတဲ့အကွက်လေးအောင်လှရပါပေါ့နော်။ဒါပါအဲ့တော့ဒီ Mi 11နဲ့ပတ်သက်ပြီးကတော့ကျွန်တော်တို့ပြောစရာရှိတဲ့အချက်တွေကတော့ဒီလောက်ပဲဒီကောင်ကိုအယောင်9000နဲ့လာမယ်ပြီးတော့2ရက်နေရစပြီးတော့ရောင်းပြီးသွားမယ်ဈေးတွေကလည်းအခု China လူမြန်မာစသဖြင့်ပေါ့နော်ကျွန်တော်တို့ဒီ DBA စတဲ့ page ကြီးမှာလည်းဈေးတွေတက်နေပြီနောက် online မှာစအဲ့လိုမျိုးနေပေါ့နော် online ဒီကျွန်တော်တို့ရောင်းမဲ့အဝယ်တော်ကြီးမှာဈေးတွေတွားကြည့်လို့ရတယ်ကျွန်တော်တို့ page ကတော့ဖုန်းရောင်းတဲ့ page မဟုတ်တဲ့အတွက်ဈေးလေးတွေအတိအကျသိမှာမဟုတ်ဘူး MIUI 2.5 ဒီနောက်ပြီးတော့ဒီ Mi 11ကိုလည်းကျွန်တော်တို့ရရချင်းimpression တွေ review တွေ about တွေလုပ်ပေးတော့မှာမလို့ page ကိုလည်းဆက်တက်စောင့်ကြည့်ပေးဖို့မြေတားရခိုင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။အဲ့တော့ဒီ MIUI 2.5 ကဘယ်တော့ update ရမှာဆိုတော့ကျွန်တော်မှားမှာဆိုလို့ဒီမှာစာကြည့်ဖတ်လိုက်မှာပေါ့နော်။အဲဒီ Mi 9 series ကเนาะမှားတာပဲအဲ့လေ